ကျော်တော့ရွှေချင်ထုတ်လို့ရပြောတော့ဘာလို့သူဆက်လေးပြောပြတာလေးကောင်းတယ်မမမမနဲ့မမရဲ့တူမာလေးလည်းပါမယ်ဆိုတော့မမကလည်းအပြန်ရိုက်တယ်လို့မျိုးသွားပြောတာပြောအေးအေးပြန်ရိုက်မယ်လေးလို့အဲဆိုလို့ရှိရင်လည်းဆိုတော့သူဆက်လေးလည်းချစ်စရာကောင်းတယ်တော်တော်ကောင်းတာအဲဆိုတော့ဒီမင်းသမီးလေးနဲ့ကိုနေနဲ့ကိုကတော့အမေလောက်ရမှာပေါ့အဲ့လိုရိုက်ရမယ်တဲ့အမေပေါ့အမေလန်းအမေကမ်းမမဟာတာတွေလည်းပါမယ်ဆိုတော့အေးပြော့စရာကြီးလို့ကောင်းတယ်လို့ကိုကဟာတာရိုက်ချင်တာလေကိုပိတ်တက်ကိုရီစာပဲမြင်ညာကိုကြောင့်ပိတ်တက်ငိုနာမကြိုက်ဘူးဖီလင်းဆိုတော့ရှိတာပေါ့လေဒါပေမဲ့ကန်ပါမရလားဟုတ်တယ်ဟုတ်လားကန်နေနဲ့ဆိုင်တာလေကန်နေစမ်းနေနဲ့ဆိုင်တာပေါ့ရှိတာတော့ရှိတာပေါ့တော့လူပညာသမားတိုင်းကပန်းတိုင်ရတော့အကယ်ဒမီပေါ့ကိုကလွတ်လွတ်လပ်ဆိုတော့ကိုရီးလည်းအကယ်ဒမီရလာအောင်လည်းမလုပ်ခဲ့ရဘူးပေါ့နော်ပြီးတဲ့ခါကျတော့တကယ်အကယ်ဒမီရတာမင်းသမီးသမီးတွေကိုပဲလိုက်ရင်ခုန်ပေးနေနေရတာပေါ့ရှိတာပေါ့ဆိုတော့မကြီးဆိုးလို့ဆိုလို့ရှိရင်ကိုရန်ချစ်ဟိုပါပေါ့နော်သူအဲဘာလဲစာပေါ့ပြိုင်နေမင်းသမီးတွေလက်ခတ်တော့မကြီးဆိုးလို့ဆိုတော့အဲ့လိုမျိုးဆိုကိုကအမိုက်ဆိုရစေချင်တယ်ဆိုရင်အဲ့လိုဖြစ်ခဲ့သေးတယ်ရှိတာတော့ရှိတာပေါ့ဒါပေမဲ့အမားတို့ရလောက်အောင်လဲမအားတို့တွေကမရိုက်ခဲ့ရဘူးလေဆိုတော့ဒီဆက်အကယ်ဒမီဆက်မှာအမားတို့တဲ့အများကြီးအခန်းတွေအများကြီးလဲပါရမယ်ပြီးအဲ့အခန်းတွေကတိတိယောက်ယောက်နဲ့ဖြစ်မှလည်းပဲတန်တာလေအကယ်ဒမီကဟုတ်တယ်မလားအမားတို့ကဟောပေါ့တိတ်အများကြီးတွေလည်းမပါခဲ့ရဘူးအဲ့ဆိုတော့အမားတို့ကပိတ်တက်ကိုပျော့ရွှင်နဲ့တင်ဆက်ခဲ့ရတာတွေများတာပေါ့အဲ့ဒါကြီးရှိတာပေါ့အဲ့တော့အဓိကမင်းရတော့အကယ်ဒမီမှာဇက်နာနေတာတို့ကအဲ့လိုမျိုးဟာတွေပေးတာတွေကတော်တော်လေးများတယ်လေအဲ့ဆိုဦးမိုးဒီတို့ဘာလို့ဆိုတော့တော်တော်များများလောက်ရတဲ့ခါကျအဲ့ဦးမိုးဒီတို့ရကြတာပေါ့နော်ဦးမိုးစတို့ဘာလို့အဲ့လိုမျိုးကောင်းပါတယ်သူတို့လည်းအများကြီးလောက်ရလို့ရတန်တာပေါ့နည်းနည်းလေးရပြီးပေးမယ်ဆိုလို့ရှိရင်တော့ကိုကိုလည်းနည်းနည်းလေးပါပြီးတော့မှရမယ်ဆိုရင်မတန်ဘူးလို့ခံစားရမှာပဲသူကပြအများကြီးပြွက်မရှိခဲ့ဘူးလေနော်အများကြီးဖြစ်သွားဟိုနေ့အမစိုင်ဖွင့်ပွဲသွားလောက်တာစိုင်ဖွင့်ပွဲလောက်တဲ့ခါကျတော့အဲမီဒီယာတခုကနေပြီးတော့မှသူတို့အများကြီးလာကြသတင်းကြားပြီးလာတော့အမမီဒီယာခုနှစ်ခုလောက်ဖြစ်သွားပြီးတော့မှအများကြီးတက်တော့ပြိတ်သက်တွေအများကြီးပြန်တွေ့ရတာပေါ့လေကိုရဲ့ပြိတ်သက်ချစ်တဲ့သူတွေကိုအများကြီးပြန်မြင်ရတာပေးတယ်လေဟုတ်တယ်အဲ့ဒါဘာလဲဆိုသူမြောက်စိတ်ဆန္ဒစီစဉ်တဲ့ဆန္ဒတွေပေါ့ကိုကပျော်ပျော်ရွှင်ရွှင်နဲ့ဒီခါကျပြစ်တက်ကကိုရဲ့ပျော်တာလေးတွေကြည့်ကြမှာစိတ်ချမ်းသာကြတာလေအဲ့တော့မမိနေရပေါ့မဖြောက်ပြစ်ဘူးဘယ်လဲကိုစတိုင်ကိုပျောက်ဝင်သွားစေရအောင်အမကဟိုငငယ်တုန်းကတော့ဒီသမီးနှစ်ယောက်ရှိတာပေါ့နော်သမီးနှစ်ယောက်ဆိုတော့တော်တော်များများလေး view ခဲ့ပါတယ်ဆိုတော့သမီးတွေကចောင်းပြီးွားနိုင်ငံခြားပြည်သွားတယ်လေသွားတဲ့အခါစားတော့ကိုရဲမိဘနေလိုက်သွားတဲ့ခါတွေရှိတယ်အဲ့တော့သွားလိုက်ပြန်လိုက်နေလုပ်တယ်ပြီးခါကျတော့သွားတနိုင်ငံနဲ့တခါနဲ့ကူးလာတဲ့အခါမှာဘာတွေမြင်နေလဲဆိုတော့ကိုက style နဲ့ style ကိုကြိုက်တယ်အဝတ်အစား design တွေ pieces accessory တွေဆိုတော့တွေ့လာတဲ့ခါအမအရာတွေကိုဟိုဘက်ကနေဝယ်လာဝယ်လိုက်ဒီဘက်မှာတိတက်လူတွေပြန်ရောင်းဟာပုံမြတ်တယ်အဲ့ဆိုတော့ဘာတွေအချိုးမြတ်တွေဘာတွေဖြစ်လာလဲဆိုတော့အဲဆယ်သိန်းမိုးရင်းလို့ရှိရင်အဲဟိုဟာ15သိန်းမိုးရင်း6သိန်းလောက်မြတ်တာတွေဘာတွေအဲ့လိုတွေမြင်လာတဲ့ခါမှာအမအဲ့လိုအယောင်ပေါ်နေလို့တာနည်းနည်းလေးပဲဝယ်လာခဲ့အများကြီးတွေလည်းအဲ့လိုမျိုးပစ္စည်းတသေးလေးပဲတရားပြီးတော့မှပတ်စံများများရတယ်အဲ့လိုမျိုးလေးတွေမြင်လာတဲ့ခါမှာဘာမှအရာတွေကိုလုံးမိသွားတာလေအမှန်တကယ်ဟာဟာချက်တွေလည်းဖြစ်သွားတာအဲ့လိုမျိုးအဲ့လိုမျိုးဖြစ်သွားတာအပေးကြပါလေဆိုတော့အပြင်ကပြိတ်သက်တယ်လားအပေးတယ်အဲဟုတ်တယ်အခုအကျော်သောရွှေချင်ထုတ်လို့ရတာပြောတော့ဘာလို့သူဆက်လေးပြောပြတာလေကောင်းတယ်မမမမနဲ့မမရဲ့တူမာလေးလည်းပါမယ်ဆိုတော့မမကလည်းအပြန်ရိုက်တယ်အဲ့လိုမျိုးသွားပြောတာပြောအေးအေးပြန်ရိုက်မယ်လေးလို့အဲဆိုလို့ရှိရင်လည်းဆိုတော့သူဆက်လေးလည်းချစ်စရာကောင်းတယ်တော်တော်ကောင်းတာအဲဆိုတော့ဒီမင်းသမီးလေးနဲ့ကိုနဲ့ကိုကတော့အမေလောက်ရမှာပေါ့အဲ့လိုရိုက်ရမယ်တဲ့အမေပေါ့အမေလန်းအမေခမ်းပေါ့အမေခမ်းရိုက်ရမယ်ပေါ့အဲ့လိုမျိုးပေါ့အဲ့ဆိုအမေခမ်းမမဟာတာတွေလည်းပါမယ်ဆိုတော့အေးပြော့စရာကြီးလို့ကောင်းတယ်လို့ကိုကဟာတာရိုက်ချင်တာလေကိုကပိတ်တက်ကိုရီစာပဲမြင်ညာကိုကြောင့်ပိတ်တက်ငိုနာမကြိုက်ဘူးအဲ့လိုမျိုးကိုစိတ်ကိုခံစားချက်ပေါ့သူများကိုပြောစေချင်တာအဲ့ခုနကမမစင်တို့တွေဟိုဟာကလည်းမဆာကြီးတို့တွေနဲ့ပြန်တွေ့တယ်လေဦးမီဘွားတို့တွေနဲ့ပြန်တွေ့ပြီးတော့ပျော်ကြရီးရားတယ်ဟိုပုံမှာရှိနေကြခုနကအေးဟုတ်တယ်အဲ့ဒါနဲ့ပြောဘုမကိုဟာနေရတယ်ငါတဲ့ဦးမီဘွားကဘာပြောလဲဆိုနေဦးတယ်ငါတဲ့ပြင်မာတွေ့ငါခေါ်လို့မဖြစ်ဘူးတဲ့မမှတ်မိဘူးကွာတော့အဲ့လိုပြောငါတို့တော့နေအပေါ်ပိုင်းမကြည့်တယ်သူကကဘိုက်ကြီးကိုမကောကြည့်ရတယ်ကိုပိတက်ကြီးကိုကအမြဲတမ်းချစ်တယ်ပိတက်ကကိုကိုအားပေးတယ်ချစ်တဲ့ကြောင့်ကျေးဇူးအများကြီးတင်တယ်